စစ်ကောင်စီတပ်တွေကပေါင်မြို့နယ်ကင်းမရွာကိုအကြမ်းဖက်မိရှို့တာကြောင့်အသက်80ကျော်အဖိုးဖွားမြောက်တေဆုံးခဲ့ပါတယ်။အဲ့ဒီလောက်ရပေါ်စစ်ကောင်စီရဲ့ဖြေရှင်းချက်ဟာရုပ်တိမရှိဘဲလူမဆန်တဲ့လောက်ရဖြစ်တယ်လို့သတင်းစာဆရာတူကတုံ့တပ်ပါတယ်။ဒီသတင်းကိုကိုစင်မောင်ပေးပို့ထားပါတယ်ရှင်။ မကွေးတိုင်းပေါင်မြို့နယ်ကင်းမရွာကိုဇွန်လ59ရက်နေ့မှာစစ်ကောင်စီတပ်သား1အား40လောက်ဝင်ရောက်အကြမ်းဖက်ပစ်ခတ်မိရှို့ခဲ့တာကြောင့်ရွာလုံးကျွတ်နီးပါးမီးလောင်ပျက်စီးခဲ့ပါတယ်။ကင်းမရွာမှာလူဦးရေ1000လောက်နေထိုင်တာဖြစ်ပြီးအင်ဂျင်2အား40လောက်မှာအင်ဂျင်30လောက်ပဲမီးမလောင်ပဲကျန်ရစ်ခဲ့တယ်လို့ရွာသားတယောက်ကပြောပါတယ်။စစ်ကောင်စီဝင်ရောက်ချိန်မှာရွာသားတွေကထွက်ပြေးပေမဲ့ထွက်
တချို့ကိုပြောဆိုလာပါတယ်။စစ်ကောင်စီရဲ့ဖြစ်ရှင်ချက်ဟာယုတ်တိမရှိပဲလူမဆန်တဲ့လုပ်ရက်ကိုကျူးလွန်ခဲ့တာဖြစ်တယ်လို့ဒန်းစာဆရာတယောက်ကသုံးသပ်ပါတယ်။သူကပါပြန်ဖြစ်ရှင်လဲဆိုတော့အဲဒီကုနာရောကသူရွာသားတွေပဲရွာကကွေကြီးတက်တာဒီလိုတက်ကြိုင်တွေနဲ့ပြန်ပြီးတော့မှသူ့ရွာသူမိရှို့သွားတဲ့ပုံစံမျိုးအဲလိုမျိုးတို့ရဟိုပြောတယ်။သူတို့ပြောတဲ့ပုံကတော့ဟိုယုတ်တိတော့မရှိဘူးကွာ။ဘာလို့ယုတ်တိမရှိဘူးလဲဆိုတော့ဟိုကြံ့ခံရေးယုံကိုအဲ့မိရှို့တယ်လို့ပြောတယ်ဆိုတော့အတိအကျတော့သူတို့ရှိနေတယ်ဆိုရင်သူတို့ကနှိမ့်ကပ်ဖို့မစိုးစားဘူးလားပါလား။အဲဒါမျိုးတွေပေါ့နော်ယုတ်တိတော့မရှိပါဘူး။အနှစ်သက်ကြားတဲ့ပုံမှာဆိုရင်တော့တစ်ခါကဒီလူရကရှေးကောင်စီလူမျိုးကြီးတက်ကထုတ်တယ်ဆိုတဲ့ဥစ္စာကိုကောက်ချက်ချလိုက်ရတယ်။ဒါပေမဲ့မှတ်ချက်ပေးရမယ်ဆိုရင်တော့ဟိုလူမချမ်းတဲ့အတော်လေးကိုဟိုဆိုးဝါးကြမ်းတမ်းတဲ့ဒါဟိုလူရတီတို့ပဲမြင်ပါလား။ရှေးကောင်စီတပ်သားတွေဟာဇွန်လ15ရက်နေ့မွန်လယ်ပိုင်းမှာကင်းမရွာတွေကိုဝင်ရောက်ပြီးတနက်အချက်ပေါင်းများစွာပစ်ခတ်ခဲ့တယ်လို့ရွာသားတူကပြောပါတယ်။လူငယ်တယောက်ကိုကြီးထိမှန်ခဲ့ပြီးဆေးရုံကိုရေးပေါ်တင်ပို့ထားရတယ်လို့လည်းဆိုပါတယ်။ဆရာနာသိမှုကိုကင်းမရွာသားအများစုကလူမရှိတဲ့အတွက်အာနာသိမ်းပြီးနောက်ပိုင်းကလေးကစစ်တပ်ရဲတလန်နဲ့ရွာသားတွေဟာအဆင်ပြေမှုတွေရှိခဲ့ပါတယ်။လုံခြုံရေးဆောင်ရွက်နေတဲ့လူငယ်တွေနဲ့လည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေထိတွေ့မှုတချို့ရှိခဲ့ပါတယ်။ဒီဖြစ်စဉ်တွေကြောင့်ရွာကိုစစ်ကောင်စီကဝင်ရောက်ကြမ်းဖက်တာဖြစ်နိုင်တယ်လို့ရွာသားတယောက်ကပြောပါတယ်။တလန်တိုင်းနဲ့နှိမရောက်ကိုမတွေ့တွေ့အောင်မိအောင်ဖမ်းပြီးမှအဲ့ဒီလူတွေကဥပဒေအရအရေးယူဖို့ပြင်တာမဟုတ်ဘူး။အခုလူရွာဝင်မိရှို့ကိုကြတော့ဘယ်လုံးမှမဖြစ်တဲ့အရာကြီး။လူတွေနဲ့ပတ်သက်တာလူတွေကအဲ့ဒီရွာမှာမိအောင်ရှားဖမ်းရမှာကျွန်တော်တို့အမြင်အဲ့လိုပဲမြင်နေဘူးကတရားလုံးပြကြတဲ့အခင်းကြီးဆိုတော့တော်တော်ကြီးအတွင်းရောက်လွန်းတော့ပေါ့ချိန်လာတော့ပေါ့ဘာမှမတက်ဆိုင်တဲ့လူတွေရောခံစားရတော့ပေါ့ပုံမြင့်တွေကကင်းမရွာသားတွေဟာစိုက်ပျိုးရေးလုပ်ငန်းကိုအဓိကလုပ်ခဲ့တာဖြစ်ပြီးတရွာလုံးမိရှို့ခံရတဲ့အတွက်တူလောင်ထားတဲ့စပားပင်နှံတင်းမောင်းများစွာပျက်စီးဆုံးရှုံးခဲ့ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာရွာတွေကနွားတွေကိုပါတပ်ဖြတ်စားတော့သွားတယ်လို့လည်းဆိုပါတယ်။ကင်းမရွာသားတွေဟာရွာလုံးကျွတ်မိရှို့ခံလိုက်ရတာကြောင့်စားစရာတော့မရှိပဲအခက်အခဲဖြစ်နေရပါတယ်။ကျွန်တော်ဇင်မောင်ပါ